ကိုတိုင်းဒေသကြီးတာယာရီခရိုင်တာယာရီမြို့နယ်မှာစက်မှုလဲရာဦးစီးဌာနနဲ့စိုက်ပျိုးရေးသိပ္ပံတာယာရီတို့ဥပပေါင်းဆောင်ရွက်တဲ့စိုက်ပျိုးရေးသိပ္ပံဂျောင်းဝင်းအတွင်း GW 11စဘာမျိုးမျိုးစေ့ထုံစံပြစိုက်ခင်းမှာကောက်စိုက်ဆက်ဖြင့်မိုးစဘာစိုက်ပျိုးခြင်းတရုတ်ပြပွဲကျင်းပပြုလုပ်ခဲ့တယ်လို့သိရပါတယ်အဲ့ဒီသရုပ်ပြပွဲကိုစိုက်ပျိုးရေးသိပ္ပံတာယာရီကျောင်းသားကျောင်းသူများနဲ့ဒေသခံတောင်သူများကိုလေယာသုံးစက္ကရိယာများအသုံးပြုခြင်းဖြင့်တီးနှံစိုက်ပျိုးထုတ်လုပ်မှုကဏ္ဍဖွံ့ဖြိုးတိုးတက်စေရန်နဲ့လေယာမြေများထယ်ရေးထွန်ရက်စိုက်ပျိုးခြင်းအားအချိန်ကုန်လူပင်ပန်းသက်သာစွာနဲ့ဆောင်ရွက်လုပ်ကိုင်နိုင်ရန်ရည်ရွယ်၍ကျင်းပပြုလုပ်ခြင်းဖြစ်ကြောင်းယခုလိုရှင်းပြခဲ့ပါတယ်ဟုတ်ကဲ့မင်္ဂလာပါခင်ဗျကျွန်တော်ကတော့သမှုလျာဦးစီးဌာနအမှတ်၁၄သမှုလျာစခန်းဒါယာဝတီမြို့ကမြို့နယ်ဦးစီးဌာနမှဦးအောင်သူဦးပြည့်ရှိဖြစ်ပါတယ်ခင်ဗျဒီကနေ့ဆောင်ရွက်နေတဲ့ခန်းသားလေးကတော့ဒါကျွန်တော်တို့သမှုလျာဦးစီးဌာနနဲ့စပြုတ်ရေးသိပ္ပံဒါယာဝတီမြို့တို့ကူပေါင်းဆောင်ရွက်ကျင်းပတဲ့နောက်ဆက်ဆက်နဲ့ကျွန်တော်တို့စပြုတ်ရေးကွန်ဆုပ်ပြပွဲဖြစ်ပါတယ်ခင်ဗျကျွန်တော်နောက်ဆက်ဆက်နဲ့စပြုတ်ရေးရည်ရွယ်ချက်ကတော့ဒါလုံသားရှာပါမှုကြေတနာတွေဝေကုန်ကြေကြမှုများလာတဲ့ကတ္တနာတွေကိုဖြည့်ဆည်းနိုင်ဖို့အတွက်ကကျွန်တော်တို့90ဆက်နဲ့စိုက်ပျိုးရခြင်းဖြစ်ပါတယ်။90ဆက်နဲ့စိုက်ပျိုးတဲ့တော့ကဘာအကျိုးကျေးဇူးတွေဖြစ်မလဲဆိုရင်ကျွန်တော်တို့ကတို့ထောင်တဲ့နေရာမှာနေရာမယွေးကျွန်တော်တို့အိမ်မိမိအိမ်ခြံဝင်းတဲမှာလည်းတို့ထောင်လို့ဖြစ်ပါတယ်။လေကွင်းထဲမှာလည်းဖြစ်ပါတယ်။နေရာမယွေးနေရာချင်းချင်းလေးမှာလိုအပ်တယ်လို့ကျွန်တော်တို့ကျိုးပန်းလေးတွေနဲ့တို့ထောင်ပြီးဆောင်ရွက်လို့ရပါတယ်ခင်ဗျ။တော့အကျိုးထောင်တဲ့အခါမှာကျွန်တော်လေကွင်းထဲမှာထောင်တာထက်ကိုမိမိအိမ်ရှိမိမိရဲ့အလင်းပြင်မှာဆောင်ရင်ကိုမျက်စိအောင်မှာထိမ့်သိမ့်မှုလွယ်ကူစွာထိမ့်သိမ့်မှုဆောင်ရွက်လို့ရပါတယ်။အဲ့လိုဆောင်ရွက်တဲ့အခါမှာဒါဒဗိုက်တနိုင်ဒီမဲ့ဒဗိုက်တနိုင်ဧကသမားတွေလည်းဒီလိုဆောင်ရွက်တဲ့အခါဧကကြီးသမားတွေမှာဆိုလည်းလေကွင်းတွေထဲမှာနော်ဧကလောက်ပြုထောင်မယ်ဆိုရင်ဧက50လောက်ထိစိုက်ပျိုးလို့ရပါတယ်ခင်ဗျာ။နော်အဲ့တော့ဒီလိုစိုက်ပျိုးပြီးတဲ့လက်ကျွန်တော်တို့ကပြုထောင်တဲ့ပြုပန်းလေးတွေကကျွန်တော်တို့ကကောက်ပြင်တဒန်နုနုနဲ့စိုက်တာဖြစ်ပါတယ်เนาะအပြင်တဒန်နုနုဆိုတာအ ਨੇ ဆုံးကျွန်တော်တို့12ရက်သားနေပြီးတော့တလာသားအတွင်းမှာစိုက်ပြုတ်လို့ရပါတယ်เนาะကောက်ပြင်နုနုနဲ့စိုက်ပြုတ်လို့ရတဲ့အတွက်ကပင်ပွားနှုံများပြားမယ်ပင်ပွားနှုံနေပုံမူပွားများပြီးတော့အထွက်နှုံတိုးတက်စေပါတယ်အတန်းလိုက်စနစ်တကျဆက်လက်စိုက်တဲ့အတွက်ကဒေဝင်လေးတွေကောင်းပြီးတော့ပြုစုပြုထောင်ဖိတ်ဖိတ်ဆောက်ရှောက်တာလွယ်ကူပါတယ်เนาะအဲ့တော့ကျဲကင်းတွေကျဲကင်းစနစ်တွေလို့ကျွန်တော်တို့ကပေါင်းမင်းတွေကိုပေါင်းတဲ့စင်ချန်ဆရာမလို့တဲ့အတွက်ကကျွန်တော်တို့ကမြေကြီးကပျက်စီးမှုတွေကိုလည်းထိမ့်သိမ်းဆောက်ရှောက်မှုဖြစ်ပါတယ်ခင်ဗျာ။ဒါတန်းကြတဲ့မှာအလွယ်တကူချိန်မရွေးအလွယ်တကူပေါင်းမျက်တွေကိုလည်းဂျပန်လိုက်ဆက်တွေမျိုးမျိုးနဲ့အလွယ်တကူထိမ့်သိမ်းဆောင်ရွက်လို့ရပါတယ်ခင်ဗျာ။နော်။အောက်ဆက်ဆက်နဲ့ဆိုင်ပြောမယ်ဆိုရင်ကျွန်တော်တို့ဌာနကကျွန်တော်တို့ဌာနစီဌာနဆက်ဌာနဝန်ထမ်းနဲ့နော်ကွင်းတဲ့အရောက်လာရောက်ဆောင်ရွက်ပေးပါတယ်။ဒါမှမဟုတ်ဈေးနှုန်းကတော့တရားကိုလက်ရှိမှာ3,000-6,000နှုန်းနဲ့နော်ဌာနဈေးနဲ့တို့တို့ကျွန်တော်တို့ဆက်သွယ်ဆောင်နှံပြီးတော့ဟောပြရင်ကျွန်တော်တို့ဆောင်ရွက်ပေးပါတယ်ခင်ဗျာเนาะအပြိုးပြင်ကျိုးထောင်တဲ့အပိုင်းမှာနားမလည်ပြီးကျွန်တော်ဌာနကပူးပေါင်းဆောင်ရွက်ပြီးတော့ကျိုးပန်းတွေငှားပေးရတယ်ဤပညာပေးဆောင်ရွက်တာတွေကိုဆောင်ရွက်ပေးနိုင်ပါတယ်ခင်ဗျာเนาะအဲ့တော့တောင်သူကြီးများကိုကျွန်တော်တို့ကောက်ဆက်ဆက်နဲ့စိုက်ပျိုးမယ်ဆိုရင်ကျွန်တော်တို့သမှုလျာဥပဒေဌာနညွတ်တဲ့စက်မှုလျာစခန်းတွေမှာဆက်သွယ်ဆောင်နှံပြီးလာရောက်ဟိုအကူအညီတောင်းခံနိုင်ပါတယ်ဆိုတဲ့အကြောင်းကြည့်ကြကြပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်ဒါတင်မိုးထွန်းပါစိုက်ပျိုးရေးသိပ္ပံတရားဝတီရဲ့အကြောင်းကြီးပါဒီနေ့ကတော့စိုက်ပျိုးရေးသိပ္ပံတရားဝတီအကြောင်းရဲ့မိုးစဘာ2ဧကကိုကောက်ဆိုက်ဆက်နဲ့စိုက်ပျိုးရေးအစီအစဉ်ဖြစ်ပါတယ်ခရိုင်ဆက်မှုလျာမြို့နယ်ဆက်မှုလျာဦးတည်ဌာနမှူးတွေရဲ့ကူညီဆောင်ရွက်မှုနဲ့ဒီနေ့2ဧကကိုကျွန်တော်တို့ကောက်ဆိုက်ဆက်နဲ့စိုက်ပျိုးနိုင်ခဲ့ပါတယ်အဲ့2ဧကကပြီးခဲ့တဲ့2လလောက်ကဆိုလို့ရှိရင်ကျွန်တော်တို့ green manual အနေနဲ့ပိုက်ဆံ shop ကိုစိုက်ပျိုးပြီးတော့ထည့်ထိုးပြီးတော့မြင်မြုပ်ခဲ့ပါတယ်အဲ့မြေမှာအခုကောက်ဆက်ဆက်နဲ့စိုက်တာဖြစ်ပါတယ်အဲ့တော့ကျမတို့ကအချိန်တိုနှဲမှာဆိုလို့ချင်းအလုပ်တွေကိုနှင်းလင်းလင်းမြန်မြန်နဲ့ပြီးမဲ့ဆိုရင်လူတွေကိုလည်းတက်တာစီမယ်အချိန်ကုန်လူဝင်မှန်းတက်တာစီမယ်စနစ်ကလေးတစ်ခုပါဒါတွေကတော့တောင်သူတွေလည်းလိုင်းနာဆောင်ရွက်နိုင်မယ်ဆိုလို့ချင်းတော့အများကြီးအကျိုးကျေးဇူးရှိနိုင်ပါတယ်အဲ့လိုရှေ့လျှောက်တော့လောက်အားတွေကအရန်ကိုရှားပါလာတာဖြစ်ပါတယ်အဲ့တော့အဲ့အချိန်မှာဆိုလို့ချင်းဒီလူမျိုးကောက်ဆက်ဆက်နဲ့စိုက်ပျိုးနိုင်မယ်ဆိုလို့ချင်းအဲ့တော့လူတွေကတပိုင်းတနိုင်လည်းအဲ့ဒီပေါ်မှာအကျိုးမြတ်တွေကိုရမယ်လူလည်းတက်တာမယ်ပေါ့နော်ဒါလူငယ်တွေဆိုလို့ရှိရင်ဒီစိုက်ပျိုးကြီးကိုရှေ့လျှောက်ပြီးတော့လှုပ်ဆောင်လာနိုင်မှာဖြစ်ပါတယ်သူတက်တာတာပေါ့နော်လူတက်တာတဲ့စနစ်တစ်ခုဆိုတော့နော်ဒါလူငယ်တွေလိုင်းနာနိုင်တာပေါ့ဆက်ကိုတုံးနေဆိုတော့အဲ့လိုမျိုးအရင်တော့ဆိုလို့ရှိရင်တပင်တပင်လောက်ရတာဆိုတော့လူငယ်တွေမလုံးနိုင်ဘူးလေ
เราถ้าที่ที่เราตัวสั้นนี่ทำไม่ถูกเช่นลุงเอรีเลี้ยดสั้นนี่กูไล่น่าสั่งยานาเมลูกยามเล่มาเลยตัวเด็ดเดียวกี่วีดามาเป้ตัวลุงเอรีกาลีไอ้ลุงอยู่เป็นแม่แม่เราเดียวมันเล่าเช่นชาวตัวเป็นแม่แม่เราเดียวมันเล่าเช่นชาวเลยข้าจ้าตัวเอ๋ใช้ยูยี่สั้นนี่จิ๋วตัวพยองเล่นชาอะไรอ่ะเปียงเล่ไล่ได้ขาจ๋าลุงเหรียญไล่ลูกเด้ไอ้ลุงမျိုးเออจม้าတို့อ่ะลุงเหรียญကိုလုံးဆွေးခြင်းနဲ့ဆိုလို့ရှိရင်သူတို့လုံးဆောင်နိုင်တဲ့စနစ်တစ်ခုကိုပြောင်းလဲပြီးมาပဲဟိုအဆင်ပြေမှာနိုင်တာပါเนาะအဲ့လိုလေးတော့ရှိပါတယ်အဲ့တော့ဒီနေ့ကတော့တကယ်ဦးပဲဝမ်းသာအားရလဲရှိပါတယ်ကျမတို့ကျောင်းသားကျောင်းသူတွေအတွက်ကိုလည်းပညာပေးလိုက်နိုင်တာပေါ့เนาะဒါဒီလိုဆက်နဲ့ဒီလိုဆိုင်ရတယ်ဒီလိုလောက်ရတယ်မျိုးတွေလည်းအကုန်တတတယ်လူလည်းတတတယ်ပေါ့เนาะအဲ့တော့ဒါလေးကလုံးတင်တော့ပေါ့အဲဒီလိုအတန်းလိုက်ကလေးတွေဆနေကြဆိုက်တာဖြစ်တဲ့အတွက်ပေါင်းရလေပေါင်းနိုင်နေတဲ့ဆက်ကလေးနဲ့နှိမ့်နှင်းလို့ရတော့လူသက်တာတာပေါ့နမို့ရင်ပေါင်းနေနေရတာအရင်အချိန်ကြာတယ်အဲ့လိုဆိုက်ဖို့အတွက်လည်းအရင်အချိန်ကြာတယ်လူကားကားတွေလည်းကုန်တယ်လူတွေလည်းပင်ပန်းတယ်အချိန်ရဲကြာတယ်အခုအချိန်တူတူတက်မှာမင်းဆန်ဆောင်ရနိုင်တယ်လေအဲ့တော့ဆက်နဲ့လည်းပေါင်းနေနေနိုင်မယ်ပြီးလို့ရှိရင်တခြားအာဟာရကျွေးတာအစားလွဲကူတာပေါ့အတန်းလိုက်ကလေးတွေသွားတာဆိုတော့လေအဲ့လိုဆက်နဲ့ကလေးအာဟာရကျွေးကြည့်မလားတို့အဲ့လိုမျိုးကြီးပေါ့နော်လွဲကူတာပေါ့ပြူသူဆောင်ချပါလာလေလွဲကူတယ်လေတိမ့်မယ်ဆိုလို့ရှိရင်လည်းသူကတန်းကြပညာလေးနဲ့စက်ကြရှိတာဖြစ်တဲ့အတွက်တိမ့်ရတာလည်းအဆင်ပြေတာပေါ့စနစ်ကြမှုနားမှုရှိတာပေါ့ဘောနာကြပါဒီတော့ကနော်အဲတန်းသူတွေလည်းလိုင်းနာနိုင်မယ်ဆိုရင်တော့ပေါင်းတာပေါ့ဒီတရင်ကိုဒါယာဝီခရိုင်တန်ကြားရင်းနေပြူသူဆက်ဆံရေးဦးစီးဌာနမှပေးပို့ထားတာပဲဖြစ်ပါတယ်